မြွေရီဟာအမှုပညာပြကင်းကနေစင်တင်ပေးလိုက်တဲ့မင်းသမီးကျော်လေးတစ်ယောက်ဖြစ်ပါတယ်။အခုဆိုရင်တော့သူမဟာထိတ်တန်းစင်းဝင်မင်းသမီးတူဦးဖြစ်လို့နေပါပြီ။ပုံရတဲ့အစ်ကိုခိုင်ခိုင်မာမာရရှိထားသူဖြစ်တယ်လို့ကြားရဇယုံပါလေ။အကောင်းဆုံးဖြစ်အောင်တယောဆောင်နိုင်တဲ့မင်းသမီးတစ်ယောက်ပါ။သူမဟာခမွန့်ဖြစ်သူအဆိုတော်ရွှေထူးနဲ့2018ခုနှစ်ကလက်ထပ်ခဲ့တာဖြစ်ပါတယ်။အခုဆိုရင်တော့ဂီတာဘက်ကိုပါခြေလှမ်းလာပြီးဖြစ်တဲ့သူမဟာရွှေထူးနဲ့အတူတချင်းတွေဆိုလာတာကိုတွေ့ရပါတယ်။ ရွှေမွန်ရဒီဟာငေငေကစာရန်းတော်တဲ့သူတည်းရောလို့သိရပါတယ်ရွှေမွန်ရဒီဟာအနှုပညာလုပ်တွေလုပ်နေရတဲ့အချိန်မှာဆယ်ရန်းစာမွေးဝဲပြတ်မဖြစ်ဖြစ်သေးတဲ့သူမရဲ့ခံစားချက်ကိုအခုလိုပြောပြခဲ့ပါတယ်ရွှေမွန်ရဒီကတော့ဆယ်ရန်းအောင်စင်းတွေထွက်တဲ့အချိန်မှာသူ့ရဲ့ရင်ထဲကခံစားချက်ကိုပြောပြလာပါတယ်သူမအနေနဲ့ဆယ်ရန်းမအောင်တာကိုစိတ်မကောင်းမဖြစ်ပဲမိသားစုကိုရှာကျွေးနိုင်တဲ့သူဖြစ်လို့ဂုက္ကူကုံယူနေတာပါလို့မီဒီယာအင်တာဗျူးတွေမှာဖိဆိုခဲ့ပါတယ် တဲဆဲရမ်အောင်ရတဲ့အကြောင်းရင်းကလေတခုတ်ကအအောင်ဆိုင်လဲရလို့နောက်တခုတ်ကလင်းသွားတာပါတဲကအမှုပညာအလုပ်မလုပ်ဘူးဆိုရင်ဆဲရမ်အောင်မှာအသေးကြပါပဲဘာကြောင့်လဲဆိုတော့တဲငင်ငယ်ကကြောင်းမှာစာအရမ်းတော်ပါတယ်1 2 3ပဲအမြဲနေပါတယ်ဘာပဲပြောပြောတဲအောင်ဆိုင်လိုက်တဲ့အလုပ်တခုကတဲရဲ့မိသားစုတွေကိုရှာကျွေးဖို့အတွက်ဖြစ်သွားတယ်အဲ့ဒီတော့အရန်ဝန်းတာတဲ့ဆဲရမ်အောင်တိတိုင်းအောင်တဲကိုယ်တဲအမြဲဂုံပြုတယ်ငါသည်ငါမိသားစုကိုရှာကျွေးနိုင်တာပဲဆိုတဲ့ဂုံယူတဲ့စိတ်နဲ့အမြဲနေပါတယ်လို့ဆိုပါတယ် ရှိမုံရီဟာအကွင့်အရေးရရင်ဆယ်ရက်စာမူဝဲပြန်ပြည့်မယ်လို့ဆိုပါတယ်ဆယ်ရက်မအောင်တဲ့သူတယောက်မှပြည်တူရဲ့စားနောက်ချင်းခံရတာကိုလေစိတ်မကောင်းဖြစ်နေမိတယ်လို့ဩဂုတ်လ၁၀ရက်နေ့ကဝိတ်ဆိုင်ရွှေဆိုင်ကြော်ညာရိုက်ကူးမှမီဒီယာတွေကိုဖိဆုပ်ခဲ့ပါတယ်တဲအနေနဲ့ဆယ်ရက်ပြန်ပြည့်ကြမှာတယ်အချိန်အခါအခွင့်အလို့ရှိရင်လည်းပြန်ပြည့်မှာပါတမိကိုဆယ်ရက်မအောင်ကြလို့နှိမ်ရတဲ့အတွက်လေအញ្ញဝမ်းနေရပါတယ်ဆယ်ရက်မအောင်တာနဲ့ပတ်သက်ပြီးထိုးကြတဲ့ပုံမှာလေကျေတွတယ်မှာတယ်ဒါက တဲကို1000ရက်ပြန်ပြည့်ဖို့အတွက်တတိပေးနေတယ်လို့ပါပဲတဲအခု22နှစ်ဆိုတော့ပြန်ပြည့်လို့ရမယ်လို့လည်းထင်ပါတယ်စဉင်းတွေတောင်ဖတ်နိုင်သေးတာပဲစာကြက်နိုင်တဲ့ဦးနောက်ရှိသေးတယ်လို့လည်းတဲထင်ပါတယ်လို့ဆက်လက်ပြောပြခဲ့ပါတယ်ဒီလိုစိတ်ဝင်စားကြအကြောင်းအရာတွေကိုနိုင်စင်သိရှိခြင်းနဲ့ဆိုရင်တော့ကျွန်တော်တို့ရဲ့ channel ကို subscribe လုပ်ထားနိုင်ပါまအားလုံးပဲမင်္ဂလာရှိတဲ့နေ့လေးပိုင်ဆိုင်နိုင်ပါစေခင်ဗျာ